အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဒေးဗစ်လို့ခေါ်ပါတယ်ပေါ့နော်ကျွန်တော်ဒီနေ့အားလုံးအတွက်အကျိုးရှိစေတဲ့အခုအထူးသဖြင့်ကအခုကျွန်တော်မြန်မာနိုင်ငံသားတွေအတွက်ပေါ့နော်အကျိုးရှိစေတဲ့ຢာလေးကျွန်တော်ဒီနေ့နည်းနည်းလေးပြောပြသွားမယ်အဲ့ဒါပါလေအခုကျွန်တော်မလေးရှားမှာပဲဖြစ်ဖြစ်ထိုင်းမှာပဲဖြစ်ဖြစ်ဂျပန်နိုင်ငံခြားမှာကျွန်တော်အလုပ်လုပ်ကြတဲ့အချိန်မှာတခါလေကျွန်တော်ကဒီအလုပ်လုပ်ရင်းနဲ့မြန်မာပြည်မှာပဲပတ်စံပို့လိုက်တာရှိတယ်မြန်မာပြည်မှာပဲပတ်စံပို့တဲ့ပတ်စံကတချို့မိဘတွေကလောင်းကစားလုပ်ပတ်စံပြောင်းသွားတယ်တချို့မိဘတွေကလူရာထက်ပိုတုံးပြီးပတ်စံကုန်တော့တတ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ရင်တော့နိုင်ငံခြားမှာလုပ်တော့ပေါ့နော်10နှစ်လောက်လုပ်တယ်နော်ဒါပေမဲ့ပတ်ထန်တဲ့ထဲမှာပတ်စံရှိတယ်ဆိုတပြားမှမကြံဘူးဘာလဲဆိုရင်ကိုယ့်တက်ကမစုမိဘူးပေါ့နော်မိဘတွေရဲ့ညီကောင်မောင်မရဲ့ကျောင်းစည်းတွေရဲ့ခက်ခဲဖြစ်တဲ့ချိန်မှာကိုကြီးပေးရတဲ့ဟာတွေဒါမျိုးတွေပဲဖြစ်တယ်လေအဲ့လိုမျိုးတွေဖြစ်တော့ကုထဲလက်ထဲမှာပတ်စံမစုမိဘူးဒါပေမဲ့ကျွန်တော်ဒီနေ့ကျွန်တော်ရဲ့ plan တခုရှိတာကဘာလဲဆိုကျွန်တော်ကလေနိုင်ငံမြန်မာနိုင်ငံသားတယောက်အနေနဲ့ဟိုသူများခု cryptocurrency တချို့ဆိုရင်တော့ scam မိကွိုင်တွေလုပ်ပြီးမှလေနော်လိန်ပြီးမှပျက်စီးသွားတဲ့ပြီးမှတကူပတ်စံထည့်လိုက်တာနဲ့ကျွန်တော်လည်းရမ်းကြုံခဲ့ဘူးတယ်၄-၅ခုလောက်ကြုံခဲ့ဒီကောင်လက်လာရှိတယ်ဒီကောင်ဝယ်အောင်မြင်နိုင်တယ်ဆိုရဟာကိုကျွန်တော်ဝယ်ခဲ့တယ်ဝယ်လိုက်တာနဲ့ဆုံးတဲ့အဲ့ဒါဝယ်လိုက်တာနဲ့တိတ်မကြဘူးအဲ့ဒါကောင်ပျောက်သွားဘာမှလုပ်စားလို့မရတဲ့ဟာကြီးဖြစ်သွားတယ်အဲ့ဒါကျန်ကကျွန်တော်ကဘာဖြစ်တာလဲဆိုရင်ကျွန်တော်ကိုယ်တိုင်တီထွင်ထားတဲ့ဒီရွှေနော်ရွှေဆိုတာကကျွန်တော်မြန်မာနိုင်ငံရဲ့ကိုစားပြုပေါ့နော်ရွှေဖေးဆိုတဲ့တခုနဲ့ကျွန်တော်ဒီtoken တခုကျွန်တော်တီထွင်လိုက်တယ်အဲ့ဒါကကျွန်တော်ကိုယ်တိုင်ပဲဟိုအခနဲ့လောက်ထားတာမဟုတ်ပဲねကျွန်တော်ကိုယ်တိုင်ပဲခုံးတီးလုပ်ပြီးမှရတာဟာဖြစ်ပါတယ်ခုံးတီးလုပ်ပြီးမှရတာဟာဖြစ်တယ်ကျွန်တော်ကိုယ်တိုင်လောက်ထားတာဟာဖြစ်တယ်ဆိုတော့အဲ့ဒါကလောက်ထားစူးစမ်းပြီးလုပ်နေတာ6လလောက်ရှိတယ်ဒါပေမဲ့အခုတော့လုပ်ပြီးသွားပြီအခုကျွန်တော်လိုအပ်နေတဲ့ຢာကဘာလဲဆိုရင်ကျွန်တော်တို့ကအခုနကျွန်တော်တို့ပြောသလိုနိုင်ငံခြားမှာလုပ်တော့ကျွန်တော်တို့အတွက်ဘာမှမကြိုက်ခဲ့ဘူးနော်အခုကျွန်တော်လုပ်မဲ့ຢာကဘာလဲဆိုရင်ကျွန်တော်တို့နေ့တိုင်းလှုပ်သွားမယ်အလုပ်ပြန်လာမယ်เนาะအလုပ်သွားလုပ်မယ်အလုပ်ပြန်လာမယ်အလုပ်ကအသက်ကကြီးသွားမယ်ဒါပေမဲ့ကိုယ့်အတွက်ကတိတ်မစုမိဘူးကျွန်တော်တို့ဘာလုပ်ဖို့လိုတယ်လဲဆိုရင်ကျွန်တော်ရဲ့ပတ်စံတွေဒီပတ်စံတွေကိုကျွန်တော်ဘယ်လိုလုပ်မလဲအလုပ်လဲကွာအလုပ်လဲမြန်မလုပ်အလုပ်လဲကွာအသက်ကြီးအတီးတော့မလုပ်နိုင်ဘူးပေါ့ကွာပြောချင်တာဒါပေမဲ့ကျွန်တော်ဒီပတ်စံလေးတွေကိုဘယ်လိုအလုပ်လုပ်ခိုင်းမလဲဆိုတာလေးနဲ့ပတ်သက်ပြီးကျွန်တော်လည်းပြောသွားမယ်နံပါတ်1ကအခုကျွန်တော်ပြုထားတဲ့ရွှေတကွန်ကဘာလုပ်မလဲဆိုရင်သူ့ရဲ့ system ကဘာလဲဆိုရင်ကျွန်တော်နိုင်ငံတကာမှာငွေကြီးနဲ့လဲလို့ရအောင်ကျွန်တော်လုပ်သွားဖို့ရှိတယ်နော်အဲ့တော့ကျွန်တော်ခဏတည်းကျွန်တော်ပုံနဲ့တကွကိုကျွန်တော်ပြောပြသွားမယ်ဆိုတော့ရွှေတကွန်လုပ်ဖို့ဖြစ်တယ်ဒီနားမှာတော့ကျွန်တော်ဒီဟာပေါ့ရွှေတကွန်ရဲ့ကျွန်တော်လုပ်ရမယ့် design တွေကိုအားလုံးကျွန်တော်ပြောပြသွားမယ်နိုင်ငံတကာမှာအခုပတ်စံလွှဲလို့ရတဲ့ဟာနေဖြစ်နောက်တစ်ခုကကျွန်တော်ကဥမာနောက်ကျရင်တကယ်တမ်းစီပြခဲ့မဆိုရင်ရွှေတုံကုန်ပေးတာနဲ့မြန်မာနိုင်ငံမြန်မာပတ်စံနဲ့ direct လဲလို့ရတဲ့အနေအထားမျိုးတိကျွန်တော်လုပ်သွားမယ်ဥမာကျွန်တော်ရှိကနေလေဟိုရွှေတုံကုန်ပေးတယ်ဆိုရင်ကျွန်တော်ရွှေရဲ့ token နဲ့ကျွန်တော်တို့ပေးတယ်ဆိုရင်ကျွန်တော်ကလေ cash ထုတ်ပေးတဲ့ဟာမျိုး AJ ပုံစံနဲ့ပဲကျွန်တော်လုပ်သွားဖို့ရှိတယ်ခုကျွန်တော်လုပ်အပ်နေတဲ့ຢာကဘာလဲဆိုရင်အယောက်1 million ပဲကျွန်တော်လုပ်အပ်တယ်နော်ဒီ1 million ကနေပဲကျွန်တော်စသွားဖို့ရှိတယ်ဆိုတော့အခုကျိုးလို့တချို့တော့ကလည်းအများကြီးလောက်ထားပြီးရှိ Bitcoin တော့မှအခု Bitcoin တော့မှလောက်ဝယ်ထားတာဒါပေမဲ့ Bitcoin ကနေဟိုသူများဝယ်တာလို့များသွားတာပဲရှိတယ်ဒါပေမဲ့သူကနေလှုပ်ဆောင်လာတာရမရှိဘူးဥမာ Bitcoin နဲ့ Apple နဲ့မတူဘူးဥမာ Bitcoin ရဲ့ share နဲ့ Apple share နဲ့မတူဘူး Apple share ကဘာလဲသူ့မှာလှုပ်ဆောင်မှုတွေရှိတယ်သူ့မှာ product တွေရှိတယ်သူရလာတဲ့အကျိုးအကြောင်းတွေရှိဥပမာဒီ Bitcoin Apple company ဆို iPhone company ဆိုရင်သူ iPhone ထုတ်လို့ချင်းအဖြစ် customer ရဲ့ဒီ iPhone ရဲ့ဒီကုန်ပစ္စည်းတွေဝယ်လို့တက်လာတာเนาะအဲ့ဒါကလက်တွေ့အလုပ်ကနေဒီ share ကနေအလုပ်လုပ်ပေါ့ဒါပေမဲ့ Bitcoin ကဒါမျိုးမရှိဘူး Bitcoin မှာသူ့မှာအလုပ်လုပ်နေတဲ့လူမရှိဘူး Bitcoin ကဒီတိုင်းဝယ်ပြီးနေဝယ်ငါဝယ်နေဝယ်နဲ့တယောက်ဝယ်ပြီးမှတန်ဖိုးတွေကြီးလာတာဟာဖြစ်တယ်ဒါပေမဲ့သူ့မှာလှုပ်ဆောင်ဖို့ရှိလားလှုပ်ဆောင်ဖို့ဘာမှမရှိဘူးလှုပ်ဆောင်ဖို့ရှိမယ် transfer ဟိုဘက်ဒီဘက်ပတ်စံချိန်မယ်ဟိုဘက်ဒီဘက်ပတ်စံပို့လို့ရမယ်ဒါပဲရှိတယ်ဒါပေမဲ့ Apple တို့ Facebook တို့ဆိုရင်sorry Mentor တို့ဆိုရင် Facebook တို့ဆိုရင်ပြောမှဆိုအားလုံးနားလည်အောင်ပြောမှဆိုရင်သူ
သူတို့ကလှုပ်ဆောင်ဖို့ရှိတယ်အလုပ်လုပ်ပြီးမှသူရဲ့အလုပ်အားဖြင့်လူတွေကအသုံးပြုလို့ service ကနေရရတဲ့ဟာဖြစ်တယ်ပြီးခွာကဒါမျိုးမရှိဘူးအရင်ကွာဒါပေမဲ့ကျွန်တော်တို့ခုကွာချချက်တစ်ခုကဘာလဲကျွန်တော်တို့ရဲ့ထုတ်ကွာဘာလုပ်မလဲဆိုရင်ကျွန်တော်တိစောက်ထားတဲ့ဟာကခုနကျွန်တော်နိုင်ငံတကာမှာခု KP တို့ဘာလို့ညာလို့ဆို web page တို့ဘာလို့ညာ limit ရှိတယ်လေ limit တဲ့ကြော်ရဲပဲပို့လို့မရတော့ဒါပေမဲ့ရွှေဖေးကခုမှပတ်စံရှိတဲ့လောက်ပို့လို့ရတဲ့အနေထားမျိုးကြီးလောက်သွားမယ်အကတ်တမရှိကျွန်တော်လုပ်သွားမယ်နောက်တစ်ခုကဥမာနောက်ကျရင်ကျွန်တော်တို့ကဒီရွှေဖေးကနေမြန်မာနိုင်ငံမှာဥမာဈေးဝယ်မယ်ဆိုရင်လေကဲသူ့ရဲ့ဈေးဆိုင်ဒီကော်တာရှင်းပတ်စံရှင်းနေမှာဒီအခုပတ်စံရှင်းတဲ့ဟာလေးကိုတခါတည်းဆိုင်ရှင်ကနေ scan မဲ့ပြထားမယ်အဲ့ scan dick နဲ့ scan ဖမ်းမဲ့ပတ်စံရှင်းလို့ရတဲ့အနေထားမျိုးဖြစ်ကျွန်တော်တို့လုပ်ထားဖို့ကျွန်တော်မှရွေးချယ်ရှိတယ်ဆိုတော့အဲ့လိုလုပ်ထားဖို့နဲ့ကျွန်တော် service လုပ်မယ်နောက်တစ်ခုကဒီဟာလို့ကြီးအောင်ဘယ်လိုလုပ်မလဲဆိုရင်ပုံမှာအခုကျွန်တော်တို့1 million တယောက်အယောက်1 million ပေါ့တန်းပေါ့လူတန်းကလည်းကျွန်တော်ဆက်လုပ်ပါမယ်ဒါကြောင့်ကျွန်တော်တို့ဒီမှာဒီ project ကိုအောင်မြင်ဖို့အတွက်ကလူတန်းကိုလိုတယ်ဒါကြောင့်ကျွန်တော်နဲ့ဒီကျွန်တော်ကို Instagram ကိုအကောင့်ကိုကျွန်တော်အောက်မှာ link ချထားမယ်အဲ့ဒီအကောင့်နဲ့ကျွန်တော် join လာပြီးမှကျွန်တော်1 million ကလည်းကျွန်တော်စတယ်ဆိုတော့ okay 1 million ရောက်သွားပြီဆိုတော့1 million ကနေရပြီဆိုတော့ကျွန်တော်တို့က international တရားဝင်ဖြစ်သွားအောင်ဒီကျွန်တော်တို့ဒီ USA မှာဒီ register လုပ်မယ် register လုပ်ပြီးမှကျွန်တော်တို့ကဒီ operation ကတော့ဥပမာမြန်မာနိုင်ငံမှာဘေးနားဖိုင်းမဲ့ time တခုကျွန်တော်ထပ်လုပ်သွားမယ်ထပ်လုပ်သွားပြီးမှမလုပ်မလဲဆိုရင်ခုနဒီရလာတဲ့ဥပမာ1 million တယောက်1 million ကလုံးဝအယောက်တန်းကလုံးဝစစ်ပောင်ဝစားပြန်လုပ်မယ်ဆိုရင်ပေါ့နော်ဟုတ်ပါဝင်လာမဆိုရင်အများကြီးပါဝင်လာဆရာမလို့ဥပမာတယောက်20ဆိုရင်20ပေါ့30ဆို30လောက်ပဲကျွန်တော်ပါဝင်ပြီးမှ30လောက်ပါဝင်လာတဲ့လူတွေကိုကျွန်တော်ကဒီရွှေတော့ကိုလည်းပေးထားမယ်ပေးထားပြန်ဘာလုပ်မလဲဆိုရင်ဒီရွှေတော့ကောင်က service အနေနဲ့ခုနကျွန်တော် Apple company ပုံစံနဲ့ service ပုံစံနဲ့ကျွန်တော်လုပ်သွားဘာလုပ်သွားမလဲဆိုရင်နံပါတ်1ပတ်စံလွဲတာကိုကျွန်တော်တို့service ခနဲ့အနေနဲ့ပတ်စံလွဲမယ်နော်အခုနပြောဆိုအကန့်အသတ်မရှိဘူးလွဲသွားမယ်ပြီးတော့အခုမြန်မာနိုင်ငံကနေတချို့နိုင်ငံမှာလွဲလို့ဆိုရင်ဘာမှတွားပြီးမှပတ်စံလွဲရတဲ့ဘာညာရှိလေအဲ့လိုမို့ပဲအခုမှမြန်မာနိုင်ငံကနေလွဲမဆိုရင် app တခုရှိအဲ့ app ကရှိမှဆိုရင် US နိုင်ငံကပဲပတ်စံလွဲလို့ရတဲ့အထိကျွန်တော်တို့လုပ်ပါမယ်ဘာဟောတွားစရာမလိုဘဲနဲ့လွဲလို့ရတဲ့အနေထားမျိုးပေါ့ဆိုတော့နောက်တစ်ခုကဘာလုပ်တော့မလဲကျိုးတို့ဒီရလာတဲ့ဒီ front တွေကနေကျွန်တော်ဘာလုပ်တော့မလဲဆိုရင်ပြတိုးလောင်ပေါ့နော်ဒီကျွန်တော်တို့ရဲ့ token နဲ့ဒါဖို့ကြီးလောင်ဘာလုပ်မလဲဆိုရင်အဲ့ကနေကျွန်တော်တို့ရရှိလာတဲ့ဒီကျွန်တော်တန်း100မတန်း100မို့လူ100တန်းကနေကျွန်တော်ရဲ့ front ထဲမှာပါဝင်လာတဲ့လူတွေထဲကနေစုရတဲ့ဒီပတ်စံနဲ့ငါပတ်တိဘာလုပ်တော့မလဲကားရွှင်တခုအသေးစားတခုအနေနဲ့အရင်စထောင်မယ်ဒုတိယကကျွန်တော်တို့က stock market ကျွန်တော်က stock market လို့10နှစ်ရှိပြီเนาะ option trader တို့အကုန်လုံးကျွန်တော်ကျွမ်းကျင်တယ်အခုကျွန်တော်တို့ဝယ်ထားတဲ့ဟာလေးလည်းကျွန်တော်ရဲ့တက်လာမဲ့ဆိုတဲ့ဟာမျိုးခံမှန်းထားတဲ့ဟာကြီးလည်းကျွန်တော်ရွေးချယ်ထားတဲ့ stock တွေရဲ့အားလုံးနီးပါးက 100% 200% နဲ့ပဲကျွန်တော်တို့ရှိတယ်ဒါမျိုးတွေကိုကျွန်တော်ဘာလုပ်သွားမလဲဆိုရင်အဲ့ရရှိတဲ့ fund ကနေဒီ30%လောက်ကတော့ကျွန်တော်ဘာလုပ်သွားမလဲဆိုရင်ဒီ stock market ဒီ American နိုင်ငံမှာရှိတဲ့ stock market တွေမှာရင်းနှီးမြှုပ်နှံပြီးရတယ်ဒီပတ်စံကိုကျွန်တော်ပြောသလိုပဲအဲ့ဒီရွှေတောက်ကိုရင်းနှီးမြှုပ်နှံဖို့လုပ်မယ်အဲ့မှာပဲထပ်ဝယ်မယ်ရွှေတောက်ကိုလည်းဝယ်ပြီးမှဗာလဲဈေးများလောက်ဈေးတက်လောက်လုပ်မယ်အခုနကျိုးတို့ဒီရွှေတောက်ကသူများလိုမျိုး100 billion ထုတ်ထားမှာ1 billion ပဲထုတ်တာဖြစ်တယ်1 billion ကွက်တီထုတ်တာဖြစ်တယ်အပူလည်းမထုတ်ဘူးရှော့လိုက်အပေါ်ဘာညာအများကြီးထုတ်လို့မရတော့1 billion ကလောက maximum ဖြစ်သွားပြီပြတိုးလို့မရတော့လို့ပြတိုးလို့လည်းမရတိုးလို့ထုတ်ချင်တော့ထုတ်လို့မရဘူးပြီးတော့တခါလဲဝင်လာပြီဆိုတော့တန်းပက်ဆန်ယူလို့ဖြုတ်လိုက်လို့လည်းကျွန်တော်မရတော့အားလုံးကကျွန်တော်တို့ဒီ lock လုပ်ထားပြီးသားဖြစ်တယ်ဆိုတော့အဲ့လိုပုံစံနဲ့ကျွန်တော်လုပ်သွားမယ်ဆိုတော့ okay နောက်တစ်ခုတော့ဘာဖြစ်လာမလဲဆိုရင်ဒီကျွန်တော်တို့ရဲ့ဒီsystem တွေက1 million subscriber ရပြီးမှ1 million နဲ့ကျွန်တော်ဒီ1 million ကအမြဲတမ်း transaction တွေလုပ်နေမဲ့အနေထားမျိုးဖြစ်သွားမယ်ဆိုရင်ကျွန်တော်ဘာမှရောက်သွားမယ်ဆိုရင်ဒီ Binance ပဲဖြစ်ဒီကျွန်တော် USA နိုင်ငံမှာရှိတဲ့ exchange မှာ listing လုပ်တယ်ဆိုတော့ listing လုပ်မယ်ဆိုရင်ကျွန်တော်တို့ရဲ့လှုပ်ဆောင်တဲ့လုပ်ငန်းပေါ်မှာသူတို့ကြည့်ပြီးမှ
ကျွန်တော်လုံနေတဲ့လုပ်ငန်းတွေကိုသူတို့ကြည့်ပြီးသူတို့ကစိတ်ဝင်စားတယ်ဆိုရင်ကျွန်တော်တို့ခု1 billion လောက်ဒီ supply တော့ပဲရှိတဲ့ဟာကိုစိတ်ဝင်စားလာမယ်ဆိုရင်အများကြီးသူများယင်းနှိမ့်မြုပ်နှံမှုတွေ list တွေဝယ်လာမယ်ဆိုရင်လည်းကိုကအဲ့ကနေတော့တန်ဖိုးကြီးလာမယ်ပြီးတော့ဒီကျွန်တော်ရရှိလာတဲ့ fund raise ရရှိလာကနေ30ရာခိုင်နှုန်းတော့ကျွန်တော်မလုပ်မလဲချင်းဒီကျွန်တော်ရဲ့ရွှေတုံကုန်နဲ့ဆလာနာပေါ့နော်သူတို့အယောင်းဝယ်လုပ်လို့ရအောင်ပေါ့နော်swap လုပ်တာတို့ရောင်းတာတို့ဘာတို့အယောင်းဝယ်လုပ်လို့ရအောင်လို့ကျွန်တော်အဲ့ဒီမှာတီးတက်30ခန်းတော့ကျွန်တော်တီးတက်ထည့်ထားမယ်ဒါမှရောင်းချင်လို့ရောင်းလို့ရအောင်ဝယ်ချင်လဲဝယ်လို့ရအောင်ဆိုတဲ့ဟာမျိုးကျွန်တော်တို့တီးတက်မျိုးတော့မှာဖြစ်တယ်ဆိုတော့ဒါကိုလုပ်ပြီးသွားပြီဆိုတော့ next step အနေနဲ့ကျွန်တော်တော့မှာကဘာလဲဆိုရင် next step အနေနဲ့တော့မှာကကျွန်တော်တို့ကကိုပိုင် app တခုတည်ထောင်မယ်ကိုပိုင် app တခုတည်ထောင်ပြီးမှကိုပိုင်တခုတည်ထောင်ပြီးမှအဲ့ app ထားမှာပေါ့ခုနကျွန်တော်တို့ stock market ဒီမှာဝယ်တာတို့stock market ဒီမှာကျွန်တော်ရင်းနှီးမြှုပ်နှံတာတို့ဘယ်မှာဝယ်ထားလဲဘယ်လောက်ရောင်းလာလဲဘယ်လောက်မြတ်တယ်ဆိုတာကိုအားလုံးအဲ့ app မှာရှိတဲ့လူတွေအားလုံးရင်းနှီးမြှုပ်နှံထားတဲ့လူတွေအားလုံးကြည့်လို့ရအောင်ကျွန်တော်လုပ်တော့မှာဖြစ်ပါတယ်ဆိုတော့မိတ်ဆွေဒီကနေ့ဒီစစ်စစ်ဝင်စားတယ်ပါဝင်ခြင်းနဲ့ကျွန်တော်ရဲ့ project ကိုအားပေးအချင်းနဲ့ဆိုရင်အများကြီးမလုပ်ပါဘူးကျွန်တော်လူတယောက်အနေနဲ့အယောက်100ကိုစုပါအယောက်100စုပြီဆိုရင်တင်တယောက်ကနေလူတယောက်အယောက်100ကိုရှာမယ်ဆိုရင်ကျွန်တော်100ရွှေတုံးကို100တိကိုပေးမှာဖြစ်တယ်ရွှေတုံးကို100ကိုကျွန်တော်ပေးမယ် share မယ် group ထဲမှာ join ခိုင်းမယ်ကို share ထားတဲ့လူအယောက်100ကဒီကျိုး group ထဲမှာပါဝင်လာမယ်ဆိုရင်နော်ကိုပါဝင်လာမယ်ဆိုရင်တယောက် share ပြီးမှအယောက်100 share မယ်ဆိုရင်အယောက်100ကနေကျွန်တော်တို့တယောက်ကိုအယောက်100စီကျွန်တော်တို့ share မယ်ဆိုရင် share တူအားလို့ကျွန်တော်ရွှေတုံးကို100စီပေးမှာဖြစ်ပါတယ်တော့100စီပေးမှာဖြစ်တယ်ဆိုတော့ဘာကြောင့်လဲဆိုတော့ maximum 100ခုမှ100ရှင်းနောက်ကျရင်ဒီကောင်ကကျိုးတို့ရဲ့ transaction တွေအောင်မိလာတယ်တုံးတဲ့လူတွေများလာပြီးမှတကယ်ကျွန်တော် list လုပ်တဲ့အချိန်မှာ100လည်းဖြစ်သွားနိုင်တယ်100ဆို100ဟိုတမော100လည်းဖြစ်ပြောလို့မရဘူးပေါ့မမပြောလို့မရဘူးဒါလေးတော့ရှိမယ်ဒါပေမဲ့ဒါကရင်းနှီးမြှုပ်နှံမှုတစ်ခုဖြစ်တယ်လို့ကျွန်တော်ရဲ့ project ကိုကျွန်တော်ပြောပြခြင်းဖြစ်ပါတယ်ပါဝင်လာမပါဝင်လာဆိုတာတင်းနှမလည်းပြောလို့မရဘူးဒါပေမဲ့ဟိုကပါဝင်ခြင်းနဲ့ကျွန်တော်ရဲ့ project ကိုအားပေးခြင်းနဲ့ဆိုရင်တော့ Telegram ကအခုပြထားတဲ့နေရာမှာ scan ဖမ်းပြီးမှ group ထဲကို join ဖို့ message ကိုတိုက်တွန်းချင်ပါတယ်အဓိကတော့ Telegram မှာ so Telegram မှာကျွန်တော်တို့ join ဖို့အဓိကအားပေးခြင်းတယ်ဒါမှမဟုတ်ကျွန်တော်စာရေးလို့ရမယ်စာခေါ်လို့ရမယ်လုပ်လို့ကျွန်တော်လုပ်လို့ရအောင်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီ message ကို message ရပြီဆိုတော့ ਨੇ နံပါတ်1 share မယ်တင်တယောက်ထဲကနေအယောက်100ကို share မယ်အယောက်100 share ပြီးမှအဲ့တယောက်ကနေနောက်100ကိုထပ် share မယ်အဲ့လိုမျိုးပုံစံနဲ့ကျွန်တော်တို့တွားမယ်ဆိုတော့1 million group ထဲမှာ join လာပြီဆိုတော့ကျွန်တော်တို့ကတယောက် join တဲ့အောက်ကိုတယောက်100 share ပြီးမှ100ယောက်100ကို share မယ်ဆိုရင်ကျွန်တော်ရွှေတုပ်ကို100ပေးမှဖြစ်ပါတယ်ဒါလေးကိုကျွန်တော်အားလို့အတွက်ကျွန်တော်နှုံးစော်ချင်တယ်ကျွန်တော်တို့ကဒီလိုလုပ်ပြီးတော့ကျွန်တော်ဘာလုပ်ဖြစ်စီမံကိန်းမှုရှိစီမံဖို့ရှိတယ်လဲဆိုရင်နောက်ကျရင်ကျွန်တော်တို့ဒီကျွန်တော် app ကနေပေါ့နော်ကျွန်တော်ရဲ့ app ကနေဒီ stock share တွေ Apple တို့ဘာလို့ညာလို့ဒီ Facebook တို့ Microsoft တို့ဘာလို့ညာလို့ပေါ့ကွာနာမည်ကြီးရင် Tesla တို့ဆိုရင်ကိုကျွန်တော်တို့ကကျွန်တော်တို့ဒီထောင်ထားတဲ့ app ကနေလောက်ထား app ကနေဝယ်လဲရအောင်ဒီကျွန်တော်တို့လုပ်တော့ရှိပါတယ်ဒါလေးကျွန်တော်ပြောပြချင်တယ်ဒါကြောင့်ဒါကကျွန်တော်ရဲ့ project ကျွန်တော်ရွေးချက်လုပ်သွားရမယ်လောက်ကနံပါတ်1တခြား Bitcoin နဲ့တူ Bitcoin ကအခုပတ်စံ transfer လုပ်လို့တခုပဲရှိသူ့မှာလုပ်တာမရှိဘူးဆိုတော့ကျွန်တော်တို့လုပ်သွားမယ်လောက်ကဘာလဲဆိုရင်ဒီရှိတော့ကအလုပ်လုပ်သွားမယ်အလုပ်လုပ်ရမယ်ကြောင့်ကားရွှေအသေးစားပေါ့နော်ကားရွှေအသေးစားတခုကျွန်တော်တို့ဆက်စချင်းလုပ်သွားမယ်နံပါတ်2က stock market ကို trade ပြီးမှ cryptocurrency တို့ stock market ကို trade ပြီးမှရင်းနှီးမြှုပ်နှံမှုဟိုရှာမယ်နံပါတ်4ကခုနကျွန်တော်တို့ဒီ transfer လုပ်ပြီးမှtransfer ရဲ့ service ကိုကျွန်တော်ယူမယ်နော်ပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီရွှေတုံးအဖြစ်နောက်မြန်မာနိုင်ငံမှာအခြေအနေကောင်းလာတာပဲဖြစ်ဖြစ်အခြေအနေကောင်းမကောင်းကျွန်တော်တို့ရွှေတုံးကိုသုံးချင်တဲ့လူရှိတယ်သူတို့ရဲ့ဈေးဆိုင်ထဲမှာသုံးချင်တဲ့လူရှိတယ်ဆိုရင်ကျွန်တော်တို့ကဈေးဆိုင်ကနေပတ်စံရှင်းလို့ရတဲ့အထိလုပ်လို့ရတဲ့အထိကျွန်တော်လုပ်သွားမှာဖြစ်ပါတယ်အဲကြောင့်မိတ်ဆွေစိတ်ဝင်စားရင်ဒီကျွန်တော်ရဲ့ Telegram ကိုကြွားခိုင်းပါ mail လို့ရတယ်ဆိုတာလေးကိုကျွန်တော်ပြောရင်းနဲ့ဒီမှာမင်းဒီကိုချုပ်ချင်ပါတယ် share ချအားပေးကြပါလို့ပေါဝင်ကြပါလို့ကျွန်တော်တို့နောက်ကျွန်တော်လုပ်စရာအများကြီးတယ်ဒီလို1 million ကနေကျွန်တော်1 million လူကနေစုပြီးမှနောက်ကြီးမားလုပ်နိုင်ကျွန်တော်စူးစမ်းဖို့ရှိပါတယ်နောက်ကျရင်ကျွန်တော်ဘယ်လိုထိလုပ်မလဲဆိုကျွန်တော်တို့ဒီရဲ့
လောက်ထားတဲ့ဒီလုပ်ငန်းတွေအားလုံးပေါင်းပြီးမှဒီကျွန်တော်တို့ရွှေဖေးဆိုတဲ့အန်တာရွှေဖေးတွေမှာ company ထဲမှာကျွန်တော်တစုထဲဝင်လိုက်မယ်ဝင်ပြီးမှကျွန်တော် stock market ဒီ listing exchange မှာပေါ့တော့ Wall Street ဒီမှာကျွန်တော်တို့ကလုပ်ငန်းကိုကျွန်တော်တို့လုပ်သွားမယ် listing လေးလုပ်သွားမယ်ဒါဆိုရင်ကျွန်တော်တို့အားလုံးကအချိန်တစ်ခုတော့ရောက်သွားလိမ့်မယ်အချိန်တစ်ခုတော့ရောက်လာတဲ့အနေထားမျိုးချစ်တော့ကျွန်တော်ဖြစ်သွားလိမ့်မယ်လို့ကျွန်တော်ယူကြည်တယ်ဒါကကျွန်တော်ရဲ့လုပ်ငန်းနဲ့ကျွန်တော်လုပ်ရခြင်းအကြောင်းဖြစ်ပါတယ်ဒီချက်မကဘူးနားလေစေချင်တယ်ဆိုရင်နားလေချင်ဆိုရင်ပါဝင်လာပါနံပါတ်1တခုပြောချင်တာကနံပါတ်1ကဒီ page ကိုပြီးတော့ပါဝင်နေဖြစ်စီမပုံနိုင်ဖြစ်စီမိတ်ဆွေတယောက်ဒီကြားသွားပြီဆိုရင်လူအရက်တရားကို share ပေးခြင်းအဖြစ်ကျွန်တော်ကိုဦးညီပါအယောက်တရားဟိုကတယောက်ကနေအယောက်တရားကို share မယ်နောက်အယောက်တရားကနေတယောက်စီကတရားကို share မယ်ဆိုရင်ကျွန်တော်တို့ကခဏလေးနဲ့ကျွန်တော်1 million ဒီ group ထဲမှာ1 million လူကြီးပြည့်သွားမှာဖြစ်တယ် subscriber 1 million ပြည့်သွားမှာဖြစ်တယ် share တူရဲ့ တိုင်းကိုကျွန်တော်တရားစီပေးမှာဖြစ်ပါတယ်ပေါ့နော် Thank you see you next video